အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့တရားတော်မျှဝေရာဓမ္မဟောက်မြန်မာ channel မှာကြိုဆိုပါတယ်ရှင်ဒါဘု950တဲ့ပဲဇတ်လန်းတစ်ခုရှိအဲ့ဒါအလုံးမှတ်သားစရာကောင်းအဲ့ဒီဇတ်လန်းကဘာလို့ဆိုလို့လူတွေကသင်္ဘောပြက်လို့ပင်လယ်ထဲမျောသွားတဲ့အခါကျတော့ကျွန်းပေါ်လူတွေရောက်သွားအုပ်စုနှစ်စုရောက်သွားတယ်တစု900လောက်ရှိတယ်လူ1000လောက်အဲ့ဒီကျွန်းပေါ်ရောက်သွားတယ်ဆိုတော့အဲ့ဒီကျွန်းပေါ်မှာနေထိုင်ပြီးတော့စားတော့ကြပြန်ဖို့ရလဲခက်တယ်ပင်လယ်ဆိုတာအမတန်မှဝေးလံတဲ့နေရာရောက်သွားတယ်သင်္ဘောကလည်းပြက်သွားတယ်ဆိုတော့ကိုယ့်နေရာကိုပြန်ဖို့ခက်တော့အဲ့ဒီကျွန်းမှာပဲနေလိုက်ကြအဲ့ဒီမှာလူတွေကကျွန်းပေါ်မှာနေတဲ့အခါထုံးတမ်းစင်လာတိုင်းလူတွေဆိုတာတချို့ကတဏ္ဍပြပြမနေတတ်ဘူးငြင်းငြင်းပတ်ပတ်တည်းကျွန်းဟာတဖြည်းဖြည်းလူတွေနေလာတဲ့အတွက်ကြောင့်ရှင်ကြီးကျင်ငယ်ဟိုဆွန့်ဒီဆွန့်နေဆိုလူတွေရဲ့ဒီအနေထိုင်ညစ်ပတ်မှုကိုအကြောင်းပြုပြီးတော့ကျွန်းပေါ်မှာရှိတဲ့လက်တွေကစိတ်ဆိုးတယ်စိတ်ဆိုးလာတဲ့အခါကျဘာလုပ်လဲလက်တွေကစီးဝေးကြဒီကျွန်းပေါ်မှာလူတွေရောက်လာမကောင်းဘူးဒီလူတွေတော့ခေါင်းချပြမှာဖြစ်ဘယ်လိုလုပ်မလဲသူတို့ရဲ့စီမံချက်ကလည်းတော့ကြောက်စရာကောင်းတယ်လာမဲ့လာပြီးနေကြလို့ရှိရင်ဒီရေတက်ပြီးတော့ကျွန်းကြီးကိုရေလွှမ်းပြီးတော့အကုန်လုံးဆေးကြောပလိုက်လာပြီးနေဒီရေတက်တာဘာလို့တက်တာတော့လို့ဆိုတော့အဲ့ဒီမှာလာရဲ့ဆွဲအားလို့မသုံးဘူးလာတော့လာရောင်ကြောင်းနဲ့ပင်လယ်ထဲမှာရှိတဲ့သန္တရကန္တကြောက်တွေကနေပြီးတော့ရေတွေအန်ထွက်တယ်အဲ့ဒါလို့အန်ထွက်လာတဲ့အတွက်ကြောင့်ရေတွေကြားပြီးတော့ဒီတက်တယ်လို့ပြောအားလုံးများသိကြတဲ့သိပ္ပံဆရာတွေပြောတဲ့စကားကလာရောင်ကဆွဲလို့ဒီတက်တယ်လို့ဆိုတယ်အခုပါဠိစာပေမှာသူကလာရဲ့ဆွဲအားလို့မပြောဘူးလာရောင်တွေးတဲ့အခါမှာပင်လယ်ထဲမှာသန္တရကန္တကြောက်လို့ရှိတယ်ကြောက်ဆောင်ကြီးရှိလာရောင်တဲ့အဲ့ဒီကြောက်ဆောင်ကြီးရဲ့ရေအန်တယ်ရေအန်တယ်ကြောက်ကလည်းရှိတယ်တချို့ကြောက်ကနေရောင်နဲ့တွေ့မိတော့တချို့ကြောက်ကလာနဲ့တွေ့ရေအန်ထွက်တယ်အဲ့ဒီလိုကြောက်နှမျိုးရှိတယ်ပင်လယ်ထဲမှာအဲ့ဒီကြောက်တောင်တွေကြောက်ဆောင်ကြီးတွေရှိလို့လာရောင်နဲ့တွေ့တဲ့အခါမှာရေတွေအန်တက်ပြီးတော့အဲ့ဒီနေကြတော့ရေတွေတက်တယ်လို့အဲ့တော့အဲ့ဒီစကားကပို့ပြီးတော့တောင်တဘာဝကြတယ်လို့ဘုန်းကြီးကစဉ်းစားမိတယ်ဘာလို့စဉ်းစားမိတာတော့ဆိုတော့တခြားအကြောင်းကိုသူတို့ဘာပြသေးလဲတော့မသိဘူးလာရဲ့ဆွဲအားကြောင့်ပင်လယ်ထဲကရေတွေတက်တယ်ဆိုရင်ဒီထဲကရေတွေတော့ဘာလို့မတက်လဲလို့မေးနေတာရှိဘူးဒီဦးတွေကရေတွေရောဆွဲနေတာပင်လယ်ထဲကရေတွေအများကြီးဆွဲနိုင်တယ်ဆိုလို့ရှိရင်ဒီဦးတွေကရေတွေတော့နားတာလည်းကြောင်းထွက်သွားနိုင်မှာဖြစ်တယ်နော်နောက်ဒီထဲကရေတွေလည်းပုံစံတက်သွားတယ်ဆိုတော့ဒီထဲကရေဦးတွေကရေတွေတို့လို့မဟုတ်ဘူးဟုတ်တယ်အဲ့ဒါစဉ်းစားကြည့်ရင်ဘုန်းကြီးတို့ကပါဠိစာပေမှာလာတဲ့စကားကပို့ပြီးတော့ reasonable logical ဖြစ်သလားလို့တွေးမိတာပေါ့နော်အဲ့ဒါလို့တွေးမိတယ်ကောင်းပြီလာပြီးနေကြလို့ရှိရင်ဆူနာမီဒီလိုင်းကြီးတွေဒီရေတွေတက်စေပြီးတော့ကျွန်းကြီးကိုဆေးပြမယ်ဆိုတဲ့အစည်းအဝေးဆုံးဖြတ်ချက်တစ်ခုချမယ်အဲ့ဒီနတ်တွေထဲမှာလည်းပဲစိတ်ကောင်းနှလုံးကောင်းရှိတဲ့နတ်တွေရှိတယ်တဏှာရတဲ့နတ်ပေါ့တဏှာရတဲ့နတ်တွေကဒီသတင်းလည်းကြားရဟာဒီကောင်လေးသေးကုန်တော့မှာပဲဒုက္ခအများသဘောတူဆုံးဖြတ်တာသူတို့လည်းမတတ်နိုင်ဘူးပေါ့နော်သတင်းပေါက်ကြသွားပြီးတော့ပြောတယ်အေးနတ်တွေကတော့ဒီလိုပဲမင်းတို့နေတာထိုင်တာညစ်ပတ်လို့ကျွန်းကြီးကိုဆေးတော့မယ်အဲ့တော့မင်းတို့သတိထားကြဒီရက်မတိုင်ခင်ခွာကြပေါ့ဒီမှာမနေကြနဲ့နေလို့ရှိရင်အကုန်သိလိုက်မယ်ဆိုတာသတင်းပေးတယ်အဲ့ဒီလိုသတင်းပေးသွားတဲ့အချိန်မှာနောက်ထပ်မမှန်သတင်းပေးခြင်းနဲ့နတ်သားလည်းရှိသေးတယ်အရင်သတင်းပေးသွားတာကိုနောက်တယောက်ကပေါ်လာပြန်ပြီးတော့ဘာပြောသွားတော့ခုနကောင်ပြောတော့မယုံကြနဲ့ပါမင်းတို့နေလာတာကြာလိုက်ဘာဖြစ်အေးစေးနေကြလို့ဆိုပြီးပြောတာကဲစဉ်းစားကြည့်ဘုန်းကြီးတို့တွေဘာလို့ရမလဲအဲ့ဒီအချိန်ဒါဒီနေရာမှာဉာဏ်ဉာဏ်တွေအမှန်တမ်းအရေးကြီးတယ်ကဲ
ပထမပြောသွားတဲ့နတ်စကားအတိုင်းလာမဲ့နောက်နှစ်ပတ်ပေါ့လာပြီဆိုလို့ရှိရင်နောက်နှစ်ပတ်မှာဒီကျွန်းကြီးဟာရေထဲမြုပ်တော့မယ်သူကပြောသွားနောက်တစ်ယောက်ကမဟုတ်ဘူးလို့ပြောတယ်အဲ့ဒါဘာလို့သိတယ်လဲအဲ့ဒီမှာခေါင်းဆောင်နှစ်ယောက်ပေါ်လာတယ်တစ်ယောက်ကတော့အေးနောက်ပြောတာဟုတ်တော့တယ်သူတခါမှလည်းအတွေ့အကြုံမရှိဘူးအလကားဟိုလူကလာကောလာဟလာတွေလာပြောသွားတာပထမနတ်ပြောတာကောလာဟလာတွေယုံကြမရှိဘူးဆိုပြီးသူဆုံးဖြတ်တယ်ကိုတယောက်ကတော့ကောင်းကောင်းနဲ့စဉ်းစားတယ်အဲ့လူကခေါင်းဆောင်တယောက်ကစဉ်းစားအေးတခါမှတော့မကြုံဘူးမတော်တဆအဲ့ဒီနေကိုရေတက်လာတယ်ဘယ်လိုလုပ်ဒါစဉ်းစားတဲ့နေဟောသူပထမနတ်ပြောသွားတဲ့စကားမှန်ရင်ဒုက္ခရောက်လေမမှန်ရင်လေဒုက္ခမရှိဘူးမှန်ခဲ့ရင်ဒုက္ခရောက်လေအဲ့တော့တို့ပြင်ဆင်မှုတော့လုပ်တင်တယ်လို့ဆိုပြီးတော့ကျွန်းပေါ်မှာရှိတဲ့တစ်ပြင်ကြီးကြီးတွေကိုလှဲပြီးတော့သင်္ဘောကြီးတွေတေကြီးတွေဆက်ထားတပတ်အတွင်းပြီးအောင်ဆက်ပြီးတော့အေးကလေးတွေရောဘာတွေရောအဲ့ဒီလာပြီနေနီးပြီဆိုရင်ကိုလိုချင်တဲ့ပစ္စည်းတွေဘာတွေအကုန်လုံးလှေပေါ်အကုန်တင်လူ900ဆက်ဖို့ရတယ်ဟိုလူတွေကလာကြည့်တယ်မင်းတို့ဘာလို့ဟာဒီမျောသွားမလို့ခုနပြောတယ်ကျွန်းဆေးပဲလို့ပြောတယ်ဆေးရင်တို့ကစင်သင်းဖြစ်အောင်လုပ်တာမင်းတို့လည်းကားကောင်းတယ်ကောလာလာတွေယုံနေဆိုပြီးတော့ဟိုတအုပ်စုကပြောဟိုတအုပ်စုကတော့ခါတိုင်းလိုပဲတောက်လို့စားလို့မော်လို့ကြွားလို့ဒီလိုပဲနေချတယ်ပင်မခံဘူးတို့မဟုတ်တယ်မလုပ်ဘူးဆိုပြီးတော့ဒီလိုနေချတယ်ကဲလာပြီနေလေရောက်လာရောဒီရတက်လာခါတိုင်းတက်နေကြပါဒါခရုဆိုင်เสียမလို့ပါဘူးဒီရတက်လာလိုက်တာတပေကနေ2ပေ2ပေကနေ3ပေ3ပေကနေနောက်ဆုံးမှခါတိုင်းနဲ့စိုးရင်ကြီးမှတ်တွေထီအောင်ကြော်ထွက်သွားနောက်ဆုံးကြတော့ထန်းတစ်ဖြားလောက်ထီအောင်ပေ10ပေပေ20ပေ30ထီအောင်တက်တော့ဒုက္ခရောက်ပြီပေါ့ဟုတ်ပါအဲ့တော့လေလှုပ်ထားတဲ့လူတွေကတော့အေးဆေးဆေးပဲလေပေါ်တက်ပြီးတော့ရွယ်လွှဲပြီးထွက်သွားကြခိုးလူ900ကတော့အဲ့ရေထဲမှာပဲပါသွားတယ်ကဲအဲ့ဒါစဉ်းစားကြည့်ပေါ့ကိုမသေးချာဘူးဆိုရင်ဘာလို့အောင်သေချာတဲ့အခါကိုလှုပ်တဲ့နေအယူဝါဒနှစ်ခုရှိနေတယ်ဒါကလှုပ်တဲ့နေဒီဟာဒီလိုဖြစ်လိမ့်မယ်လို့ပြောတယ်တခုကမဖြစ်ဘူးလို့ပြောတယ်သေချာတာလှုပ်တာလှုပ်တဲ့လှုပ်တဲ့တာကိုလှုပ်တာပေါ့ဒီအိဗယ်ဆုံးအဲ့ဒါမြတ်စွာဘုရားပေးတဲ့ဆုံးမဩဝါဒတစ်ခုပဲ